မင်္ဂလာပါခင်ဗျာအခုတက်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထက်က iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်အခုတက်ဆက်ပေးမယ့်သတင်းကတော့ပဲခူးတိုင်းဒေသကြီးဖြူးမြို့နယ်ဖြူးဘိုးဘွားရိတ်သားမှာရှိတဲ့အဘိုးဘွားတွေအတွက်ကျန်းမာရေးဆောက်ရှောက်မှုအတွက်အခက်အခဲဖြစ်နေတဲ့ကြောင်းပြောဆိုထားတဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းကိုတော့ ICJ ကြော်အောင်ကပေးပို့ထားပါတယ်ခင်ဗျာဘိုးဘွားတွေနဲ့ပတ်သက်လို့ဟိုဒီဆိုင်ရာတကြီးရောအုံများနေ့ဟာကျွန်တော်ကျင်းပမယ်အဲ့ဒီနေ့မှာကျွန်တော်တို့ကဘိုးဘွားတွေလို့ပတ်တာတွေလည်းပဲဆောင်ရွက်ပြီးမှာဖြစ်တယ်အဲ့တော့ဒီနေ့ဘိုးဘွားတွေမှာအားလုံးတော့ဘိုးဘွားတွေပေါ့နော်ဟာဘိုးဘွားတွေမှာဘာလို့နေလဲဆိုတော့ကြာတော့သူတို့မှာပြုစုထောက်ပံ့ကူညီမဲ့လူတွေအများကြီးလိုပါတယ်အဲ့ဒီဘိုးဘွားတွေရဲ့အဲ့ဒီပြုစုဆောင်ရှားမှုမရှိရင်ဒီအခိုးရွာတွေဟာဆင်းရဲဒုက္ခတွေနဲ့ကြုံတွေ့ရမှာပဲဖြစ်ပါတယ်။နောက်ကသာသမီအထောက်ခံရှိတဲ့ပုံစံတွေဆိုရင်ရောနည်းနည်းတော်လေးတယ်ပေါ့။သာသမီအထောက်ခံမရှိတဲ့ပုံစံတွေကြတော့အမှန်တမ်းမှာဆင်းရဲဒုက္ခဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီပြုဘွားရိတ်တာကိုရောက်လာတဲ့အခိုးဘွားတွေဆိုလို့ရှိရင်အဲနောက်ကတော့တောက်ခံရှိတယ်လို့နည်းတယ်မရှိတော့ဘူးညာဟုတ်ဆိုရင်ဘိုးဘွားလာနေပြရတယ်ဆိုတာဒီဘိုးဘွားတွေကနိုင်ငံတော်ထောက်ပံ့တဲ့စိတ်ကလည်းအရင်မြဲနေတယ်မဲနေရတော့ကဒါတော့တို့ဒီဒီပုံပြီးတော့တူပါတဲ့နေပေါ့ပြီးတော့ဒီနိုင်ငံတော်ထောက်ပံ့တဲ့လူတွေဟိုဘက်နဲ့အမေရိကန်နိုင်ငံနဲ့ကွာခြားတယ်ဆိုတာလည်းကျွန်တော်ထင်တာတော့ဒီနိုင်ငံအမှုမှာဖွံ့ဖြိုးတိုးတက်တာဆိုတော့ဒီဘက်ထောက်ပံ့ဝင်အများကြီးမထောက်ပံ့နိုင်ဘူးအဲ့လိုထောက်ရနိုင်တဲ့အတွက်ကျွန်တော်တို့ဒီဘက်ကနေပြီးတော့ပို့ပြီးတော့တူပြန်တာပေါ့အားကြောင့်မှတ်ပြီးအရှိရာလူများတဲ့အခါကျတော့ကျွန်တော်တို့ဘိုးဘွားတွေဆိုတော့စားဆောက်ရတဲ့နေရာမှာအခက်ခဲနေတဲ့အတွက်အဲ့တော့အားလုံးသောဘိုးဘွားတွေမှာကြည့်လို့ရှိရင်လည်းဒီတိုင်းပါပဲဟာဘိုးဘွားတွေကိုစားချဖို့ရပြီနံပါတ်၁ကသူတို့ကိုဟိုလားနေရာပေးနိုင်ဖို့အဲ့ဒါအရေးကြီးပါနေရာနံပါတ်၂ကသူတို့ကိုကျွေးမွေးပြုစုနိုင်ဖို့ကျွေးမွေးလို့ပါတယ်။နံပါတ်3ကကျွန်တော်တို့ကျန်းမာရေးစောင့်ရှောက်ဖို့အဓိကလိုပါတယ်။အဲ့တော့အဓိကကျွန်တော်တို့ကလည်းဒီမှာထားပြီးတော့လုပ်နေရတာအဲ့ဒီဟာပဲ။နံပါတ်1ကဟောသူတို့ကိုကျွေးမွေးပြုစုစောင့်ရှောက်ဖို့အဆောက်အဦတော့ရှိတယ်။အဲကျွေးမွေးပြုစုအကျွေးအမွေးမှာကျွန်တော်တို့ကအခက်အခဲရှိတယ်။နောက်ခုနကတော့ကျန်းမာရေးစောင့်ရှောက်မှုမှာအခက်အခဲရှိတယ်။ဘာလို့လဲကျွန်တော်တို့ကဖိုးဖွားတွေကိုကျွေးမွေးပြုစုစောင့်ရှောက်ဖို့ဆိုတာကနိုင်ငံတော်ကဒီကနေ့ဖိုးဖွားတွေကိုထောက်ပံ့တာဟာတစ်နှစ်လုံးမှာကျွန်တော်တို့ဖိုးဖွားဒီဘဝဖြူရဲ့ဘဝရေးတာမှာဆိုရင်32ခုဖြစ်တာအဲကြောင့်32ခုနဲ့တင်လိုက်ရတော့ပေါ့လေဒီကရက်နှစ်ကအဲ32ခုနဲ့တင်လိုက်တဲ့ခါကျတော့အဲ့ဒီဖိုးဖွား32ခုအတွက်ကျွန်တော်တို့စားစိတ်ကကိုသိန်း900မပေးတယ်နောက်တစ်ခါအဝတ်စိတ်ကအဲ4သိန်းနဲ့2500ပေးတယ်နောက်ကျွန်တော်တို့ဂရာမှုအတွက်ကိုတော့ဂရာမှုအတွက်ကို3,000 to 2,600ပေးဒီသတင်းတော့စကိုင်းတိုင်းဒေသကြီးမော်လိုက်ခရင်ဟောင်းပြင်းမြို့နယ်တန်ငါကျေးရွာအပါဝင်ကျေးရွာအုပ်စုပေါင်း42အုပ်စုမှာကိုတုကိုထတိုက်နယ်ဆေးရုံအတွက်ဆေးရုံတအူးတည်းရှိတဲ့အတွက်ဒေသခံတွေအခက်အခဲဖြစ်နေတဲ့အကြောင်းပြောဆိုထားတဲ့ဒေသရုပ်သံပါခင်ဗျာသူစားပါတော်ကြီးခတန်းတင်တယ်။ဒါတန်တငါသေးတိုက်နေစင်း။ဒီကတော့ဆေးရောင်တဲ့ရောက်မရောက်ရှိလဲတိတ်ချူချာတာကိုဆေးရောင်တဲ့ရောက်ရှိလဲဒီဆေးရောင်ကဒီလုပ်ငန်းတွေကိုလုပ်ငန်းဆောင်တာတွေရှိနေတဲ့လုပ်ငန်းဆောင်တာတွေအကုန်လုံးနိုင်နေတော့လုပ်နိုင်တဲ့ဆေးရောင်ကိုဆေးရောင်တဲ့ရောက်ရှိလဲစင်ကြည့်။ဒီဆေးရောင်အတွက်ဒီရိုက်ရွာရဲ့အခြေအနေဒီရိုက်ရွာပေါ့ဒီနားလေးရရိုက်ရွာတွေအတွက်ပေါ့တဲ့ရောက်ရှိတော့လို့နေတော့အဆင်ပြေလို့ရှိတယ်။ကျွန်တော်အနေနဲ့ပြောချင်တာကတော့ဒီကျွန်တော်တို့တန်ခါရွာမှာစီးရုံတိုက်နေပြီးစီးရုံဆောက်လာဆဲနေပါ28ရက်ရှိပါပြီ။ဒီပြောတဲ့မှာဆရာဝန်တော့ရှိပါတယ်။ဒါပေမဲ့လို့ဆရာဝန်ကအဲသူ့ရဲ့ပြည်ညာရေးနဲ့ပတ်သက်ပြီးသွားတာလို့ဒါမှမဟုတ်သူ့ရဲ့ personal ကိစ္စနဲ့သွားတာမျိုးဆိုရင်အဲတခြားအသာထုတ်ပြနိုင်တဲ့ဆရာဝန်တယောက်ရှိမယ်ဆိုရင်ပို့ပြီးတော့အဆင်ပြေမှာပါ။ဆရာဝန်ကအဲ့လိုမျိုးသွားတဲ့အခါကျရင်ကျွန်တော်တို့အရေးကြီးတဲ့လူလာရှိတဲ့အခါမျိုးကြိုက်ရင်အသာထုတ်ပြီးတော့ရှိမယ်ဆရာဝန်တယောက်ရှိမယ်ဆိုရင်ကျမကြီးပြတာမျိုးအများပြလုပ်ပေးနိုင်မှာဖြစ်ပါတယ်
ဟိုကျွန်တော်တို့တန်ခါတိုက်နေစေဘူးဒီမှာဆိုရင်လူများလည်းရှိပါလိမ့်ရှင်ကျွန်တော်လည်းဒီမှာလည်းမိကလေးလူတွေလည်းရှိပါလိမ့်ရှင်ဆရာဝန်ကမရှိလို့မဟုတ်ပါဘူးရှိပါလိမ့်ရှင်အခုတန်ခါတွားနေတဲ့အချိန်မျိုးမှာဆရာဝန်မရှိတဲ့အခါကျတော့အရေးကြီးလူများတွေကာယစီတီဖြစ်တဲ့လူများမျိုးတို့ဒါမွေးပါကလေးမွေးမပွားနိုင်တဲ့လူများမျိုးတို့တွေ့တူယောဂါဖြစ်တဲ့လူများမျိုးတို့အရေးကြီးဖြစ်တဲ့လူများမျိုးတို့ကြလို့ရှိရင်ကျွန်တော်တို့ဆရာဝန်မရှိတဲ့အခါမျိုးဆိုင်ရင်ဒါခက်ခဲကြုံပါလိမ့်ရှင်အဲ့လိုမျိုးဆရာဝန်မရှိတဲ့အခါမျိုးဆိုင်ရင်ကျွန်တော်တို့ကဖောက်မြင်မျိုးနဲ့သွားပါလိမ့်ရှင်။ဖောက်မြင်မျိုးနဲ့သွားတဲ့အခါကျရင်အခုလိုမိုးတဲ့ကာလဆိုရင်ဆက်လေးကိုငါလို့သွားပါရှင်။ဆက်လေးကိုတခါဆက်လေးတွင်းနဲ့ငါလို့သွားတဲ့အခါကျရင်တတိယ၈00အလိုဘေးလို့သွားပါလိမ့်ရှင်။အဲ့လိုအနေနဲ့သွားတဲ့အခါကျတော့ဆိုရင်ကျွန်တော်တို့မှာတအားကိုခက်ခဲဖြစ်ပါလိမ့်ရှင်။အဲ့တော့ဆရာဝန်ကိုလုံလောက်နေရဖို့ပေးစီလို့ပါလိမ့်ရှင်။တိတ်နေစည်းရုံနဲ့အညီကိုကိုတူကိုတက်စနစ်နဲ့ဓမ္မကြီးကြီးကစပြီးစမှာစေယုံအဆောင်နေဆောက်လို့တော့ပါပြီ။စေယုံဒီလိုသာပဲရှိပါရဲ့။ဘာကြောင့်မဒီဆက်ကားရတယ်လဲဆိုတော့ကျွန်တော်တို့ဒီတိုက်နယ်စည်းရုံနဲ့အညီရောက်ရှိလာတဲ့ဒုနာတွေဟာအမတန်ခက်ခဲတဲ့ဒုနာတွေရှိပါတယ်။ရှိခဲ့တဲ့ဇေယျဝန်နဲ့ဇေယျမတွေကဓမ္မမရှိတဲ့အခါကျတော့ကျွန်တော်တို့ရေထဲကလည်းတွားလာပြီးစမှာစစ်လီနဲ့အဲ့လိုတွားကြလာကြပါရဲ့။ဒီကလမ်းကောင်းတဲ့အခါမှာလည်းတို့တို့အရေးအကြောင်းရှိတယ်ဆိုလို့ရှိရင်တမစိတ်တလူငယ်အဖွဲ့အတင်းကနေပြီးစမှာလူလန်းတာရဲ့ကားနဲ့အဲ့လိုအရာနဲ့သွားလာရပါတယ်။လမ်းမကောင်းတဲ့ကားကြတော့ကျွန်တော်တို့သွားလာလို့မရဘူး။အခက်ခဲကြုံခဲ့ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဒီတိုက်နယ်စည်းရုံကြီးနဲ့အညီရရှိမဲ့အတိုင်းအတာလေးဓမ္မစတိအစပြုစီမဆရာဝန်ကလည်းနှစ်ယောက်လောက်ကိုဒါထားဝရရှိဖို့ကျွန်တော်အနေနဲ့ဒုဒုရဲ့ကိုစားပြောကြလိုပါတယ်။ခုတိဆက်ပေးမဲ့တဲ့ရင်ကတော့တနင်္သာရီတိုင်းဒေသကြီးကော့တောင်ခရိုင်အတွင်းမှာမွေးမြူရဲနဲ့ကုသရေးဦးစီးဌာနမှာခွေးယူယောဂကိုကာကွယ်ဆေးထိုးပေးနေတဲ့တရင်ရုပ်သံပါဗျဒီတရင်ကတော့ ICJ ဥကုကုလာပြေပို့ထားပါတယ်ခင်ဗျာညာပြည်သူမှာမွေးတာနဲ့ခွေးကြောင်နေဟုတ်လားကိုယ်ယောဂကာဝယ်နိုင်မှုရာရှိနေပြီးတော့မှခွေးကြောင်ဖြစ်ပါတယ်ဟုတ်ကဲ့ပါဒီကောသောမျိုးနယ်အတွက်ခွေးကောင်တရားခွေးကြောင်ကောင်တရားပေါ့ဗျာအဲ့ဒါကိုဒီနေ့မနေ့9နာရီကနေပြီးတော့မှနေ့လည်း2နာရီခန့်ဒီကောသောမျိုးပေါ့ဒီအများကြီးကနေ့ဆောင်မှာညနေ3နာရီကနေပြီးမှ4နာရီခွဲကြတော့ညီဝန်ကြီးကဒီမှာပြတ်ဟိုပါပြတ်ကြီးကြောင်မှာဆုံးပြီးမှဖြစ်ပါတယ်ဒီတဲ့ရင်ဘောတော့ဝိုင်းမော်မြို့နယ်မိုင်းနာ KBC စစ်ဆောင်စခန်းမှာစစ်ဆောင်ပြည်သူတွေကသူတို့အခက်ခဲတွေတောင်းဆိုရတဲ့ငွေရရှိဖို့အတွက်မျှော်လင့်နေတဲ့အကြောင်းပြောဆိုထားတဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းကိုလည်းရှုစားပါဦးဝိုင်းမော်မြို့နယ်မိုင်းနာ KBC စစ်ဆောင်စခန်းကစစ်ဆောင်ပြည်သူတွေကအခက်ခဲတွေကိုတင်ပြဆွေးနွေးထားသလိုယခုလက်ရှိပေးတဲ့ငွေထက်တထောင်လောက်ထပ်ဖြည့်ပေးရန်ကမ္ဘာစံနယ်ရိက္ခာအစီအစဉ်ရဲ့အကြံပြုတက်တာမှလည်းစာထည့်ထားတယ်လို့ပြောပါတယ်တလားနဲ့တလားအဲ့ဒါရိခာပေးတဲ့ပတ်စံနဲ့ဝယ်ချမ်းရတဲ့ပတ်စံတွေကမလောက်တဲ့အတွက်ကြောင့်အခုကျတော့၈လပိုင်းကတင်ထားတဲ့မှာအခုအဲ့ဒီ90ရာခိုင်နှုန်းတယောက်ကို5000ရတဲ့အထဲကိုအဲ့ဒါ1000ဖြည့်ပေးပါလို့အဲ့ဒါတက်ပြီးတက်ပြီးမှစတင်တယ်။ WFP ကနေပြီးစစ်ဆောင်စကန်တွေကိုအရင်လိုဆန်စီစားထောက်ပံ့တဲ့နေရာမှာရာခိုင်နှုန်းအလိုက်တက်မှတ်ပြီးအစားထိုးပတ်စံကိုတရားရခိုင်နှုံးရရှိတဲ့မိသားစုနဲ့80ရခိုင်နှုံးရရှိတဲ့မိသားစုဆိုပြီးသတ်မှတ်ပေးဆောင်နေတာကိုလာခန့်ရှိပြီဖြစ်ပါတယ်ကျမတို့မိသားစု5ယောက်ရှိတယ်အခုက80ရခိုင်နှုံးပဲရပါမယ်အဲ့ဒါကိုဆန်ဝယ်လိုက်ပြီးစီးဖူးတွေမပါဘူးအဲ့လိုဖြစ်နေပြီအားကြောင့်ဆန်စည်းကလည်းတအိတ်ကို4,500ကနေပြီး4,800အထိဖြစ်နေတာပါတင်တော့တင်ထားပြီတင်ထားတင်ထားတယ်လို့လူမျိုးလင်းချက်လဲရှိရရှိရပါကြောင်းလဲဆိုတော့ခုကဆန်စည်းလဲတက်လာပြီဆိုတော့တို့တို့လည်းနည်းနည်းတော့စဉ်းစားပေးမှာပါလုံခြုံရေးကြောင့်တင်းချောင်လာကြတဲ့စစ်ဆောင်ပြည်သူတွေဟာတို့အတွက်အလုတ်ကိုင်းနဲ့ငွေငွေရှားပါတာကြောင့်900တို့မဟုတ်1000လောက်တိုးရင်လဲကျေနပ်တယ်လို့ပြောပါတယ်ဟုတ်လဲဒီ1000လေးတိုးလိုက်လို့ရှိရင်နည်းနည်းလေးကာမိလားလို့ဆိုမှခရာတောင်းမိတာဒီစကန်းဟာအင်းအောင်စု400ကျော်နေထိုင်ပြီးရခိုင်နှုံးအပြည့်နဲ့ရိတ်ခါရရှိသူ100လောက်ရှိက300ခန့်ဟာ80ရခိုင်နှုံးလောက်ပဲရတယ်လို့ပြောပါတယ်။ဒါအပြင်
Nisa alokale shaba ni raba. Zama tin tin nueva shin. ခုတစ္ဆက်ပေးမဲ့သတင်းတော့အေယာဝီတိုင်းထဲမှာပုခင်ကြဆင်းရဲ့အတွက်ပညာပေးမှုတွေကိုမြို့နယ်အနှံ့ကားနဲ့လိုက်လံပြသပြုလုပ်နေတဲ့သတင်းရုပ်သံပါခင်ဗျာရှုစားပါ။ကျန်ကင်းမြို့နယ်ထဲမှာပုခင်ကြဆင်းပညာပေးကားနဲ့လိုက်လံပြသမှုတွေကိုစက်တင်ဘာလ24နဲ့25ရက်နေ့တို့မှာပြုလုပ်ခဲ့ပါတယ်။ပြုလုပ်ရရဲ့ကိုတာဝန်ရှိသူတူကအခုလိုရှင်းပြထားပါတယ်။ဟုတ်ကဲ့ပါ။ဇာရူရဲ့နာမည်လေးကိုမေးစက်ပြုပါကျွန်တော်ကတော့ရာဝီတိုင်းဒေသကြီးရတပ်ဘက်မှူးယုံမှရွေးရုံနေမြောင်ဖြစ်ပါတယ်။ကျွန်တော်အခုဆိုလို့ရှိရင်ဒုက္ခသည်များပေးပြားကန်းရင်းတဲ့အတူရာဝီတိုင်းဒေသကြီးမှာရှိတဲ့မြို့နယ်တွေခရိုင်တွေကိုလှည့်လည်ပြီးတော့အသိပညာပေးခြင်းကိုစာဝင့်နေခြင်းဖြစ်ပါတယ်။ဒီလိုမှုကအသိပညာပေးခြင်းရဲ့ရည်ရွယ်ချက်တွေကတော့ကျွန်တော်တို့လူကုန်ကူးမှုဒါစီကာကွယ်ရေးပြီးလို့ရှိရင်မြေစေဝအနေနဲ့ဒါစီထိန်းသိမ်းရေးပြီးတော့ကျွန်တော်တို့ဒီနေစီကလမ်းစီကအသိပညာပေးရေးနဲ့မှုကရုံးနေကြစီရေးတို့အတွက်ကျွန်တော်တို့အဓိကရည်ရွယ်ပြီးတော့ဆောင်ရွက်ခြင်းဖြစ်ပါတယ်။ AR တိုင်းဒေသကြီးတဲ့မှာမြို့နယ်73မြို့နယ်တွေကနေရာ32နေရာမှာလူရေ 21,940 ကိုရှင်းလင်းပြသခဲ့ပြီးနောက်ထပ်မြို့နယ်တွေကိုလည်းဆက်လက်တောရောက်ပြသတော့မှာဖြစ်တယ်လို့သိရပါတယ်။အခုလိုပြသမှုမှာပြည်သူတွေအတွက်အကျိုးရှိတယ်လို့လာရောက်ကြည့်ရှုသူတွေကပြောပါဗျာ။ဟုတ်ကဲ့ဒီလိုပြသတဲ့ပွင့်ကြီးကိုလူတိုင်းလူတိုင်းကြည့်တဲ့ပါတင်ပါတယ်။ဘာလို့လဲဆိုတော့ဒီငန်းဒီရဲနဲ့ပဲလူတိုင်းသွားလာနေရတာဖြစ်တဲ့အတွက်ဓာရီကိုသိသိထားမှာပဲကိုထိမ့်လိုက်ရမယ့်အရာတွေကိုသိသိရတယ်သိသိနိုင်မှာဖြစ်တဲ့အတွက်အများကြီးကိုသိရမှုရှိပါတယ်။အခုလိုမှုခင်းကြစီပညာပေးကားဟာမြို့နယ်တွေမှာကားရပ်နားလို့ရပြီးလူစီကားရဲ့နေရာတွေမှာပြသပေးမှာဖြစ်ပါတယ်။လာရောက်ကြည့်ရှုသူတွေအနေနဲ့လက်ဆင့်ကမ်းပညာပေးရတွေကိုလုံးတင်တယ်လို့ထောက်ပြတာလည်းရှိပါတယ်။အခုဒေသခံပြည်သူတွေကိုကျွန်တော်တို့ဒီအသိပညာပေးရှင်ကိုလာပြီးတော့လေ့လာတဲ့အတွက်ဒီကျက်မှုကင်းကြာစင်းရေးအတွက်ကိုယ့်ရဲ့အသိပညာနဲ့ထပ်ပြီးတော့စင်ပွားပြီးတော့အသိပညာပေးသွားဖို့မြောင်မြို့နယ်ထဲမှာတော့မှုကင်းကြာစင်းရေးပညာပေးမှုတွေကိုစက်တင်ဘာလ23နဲ့24ရက်နေ့တွေမှာပြုလုပ်ခဲ့ပါတယ်အခုတက်ဆက်ခဲ့တာတော့ Dvb ရုပ်မြင့်ပညာအစီအစဉ်တွေထက်က I Citizen Channel List ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်အတွက်မိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဓာတ်ပုံဗီဒီယိုတွေကိုပေးပို့နိုင်ပါတယ်ခင်ဗျကျွန်တော်တော့ဇော်မိုးပဲ